မြတ်တာမှုံ၍ဈေးချေမီဒုမီတာစုပကြီးမတူညီတဲ့လူနှစ်ယောက်ပေါင်းစည်းခြင်းကစတင်တဲ့အိမ်ထောင်မတူညီ क्वे ပြမှုတွေရှိနေနိုင်လေမယ်မာနာတွေဂုံတွေထားခဲ့ကြစုခွဲတို့အိမ်ထောင်ဝဲခံစားချက်များရှေ့တန်းမထားပဲနှုတ်ကပတ်တမာတရားသာရှိထားကသာဝရပြာဤအလိုတော်နဲ့အညီသာအသက်ရှင်ကြဆုခွဲတို့အိမ်ထောင်ဝဲထယံကာကာအုတ်ကာကာအိုခွဲပါပင်ကာပစီခွဲသစ္စာတရားချစ်ချင်းမြတ်တာယုံကြည်မှုတွေနဲ့သာခိုင်မြဲစွာကြာကြဆုခွဲတို့အိမ်ထောင်ဝဲဘလို့အကြောင်းနဲ့ပဲဖြစ်ပါစေကွယ်အချင်းချင်းနားလည်အောင်ကြိုးစားကြမယ်ဖေးမကြမယ်မတူညီ क्वे ပြမှုတွေလည်းတတန့်တဖွဲဟပါကြဆုကွယ်တို့အိမ်ထောင်ဝဲငွေကြေးဥစ္စာမပြည့်စုံလဲသာဝရဖျားပေးတဲ့ကောင်းကြီးမင်္ဂလာတွေနဲ့သာပြည့်စုံရန်သာဝရဖျားနဲ့တွာလာတော့အိမ်ထောင်ဖြစ်ကြစုခွေတို့အိမ်ထောင်ဝဲလောကသားများဤသူအသက်မရှင်ကောင်းကင်အဖရဲ့သာသမီပိသားစွာအသက်ရှင်ကသာဝရဖျားရဲ့ဘုံအလင်းကိုထင်ရှားစွာထွန်းလင်းကြစုခွေတို့အိမ်ထောင်ဝဲနာကျင်ပင်ပန်းမှုတွေသခင်စီအပ်ကသာဝရပြပြင်စင်သောအောင်မြင်ခြင်းပန်းတုံးတိုင်သို့အချင်းချင်းဖေးမဆွဲခေါ်ကရှောက်ကြဆုခွေတို့အိမ်ထောင်ဝဲ JD 4